ဆောက်ရီဆုံတွေ့ခဲ့လဲဆိုတော့တချင်းနေလုံရင်းနဲ့ပေါ့တချင်းနေလုံရင်းနဲ့သူနိုင်ငံเจ้าမှာจองတက်နေရဲ့အချိန်တုန်းကတော့ခင်နေပြီပေါ့เนาะပြန်လာပြီးတော့မှဟိုပြန်လာပြီးတော့မှသူကလည်းအရင်တုန်းကဟို cover sound နေပါလေဆိုတဲ့အဲ့ရနေမှာတချင်းနေလုံရင်းနဲ့အဲ့လို studio မှာတွေ့ပြင်နေအချစ်သွားကြတော့လူချက်တည်းလဲဆိုတော့သူကတချင်းဆိုတာလည်းကောင်းတယ်ပြီးတော့အငယ်တုန်းကအခုလဲပေါ့เนาะချစ်ဖို့ကောင်းတယ်သူကကြောတယ်ပေါ့ကြောတယ်ပြီးရင်ကုတ်ပေါ်အဲ့လိုနားလည်းမူပေးနိုင်မယ်လို့ထင်နေပေါ့အသက်ရွယ်တော့ကွာတယ်ဒါပေမဲ့ကိုယ့်ဘောနားလည်းမူအပြေဝါပေးနိုင်မယ်ကိုယ့်ရဲ့လက်တွဲပေါ်ပြည့်တသက်လုံးတလုံးကိုယ့်ဘောမှာနားလည်းပေးနိုင်မယ်ဘင်းကလေးလို့ထင်ခဲ့လို့အဲ့လိုချစ်မိကြိုက်မိတာပေါ့နော်လက်တွဲဖြစ်တော့ကြိုးစားခဲ့ဆိုကြိုးစားခဲ့တယ်ကြိုးစားခဲ့တယ်ဆိုတော့3လ4လလောက်ဆောင်းလိုက်ရတယ်ဖုန်းပေကုန်တာအပြေပြီးတော့ Valentine Day မှာဟုတ်တယ်ဘလန်တိုင်းမှာပဲသူ့ကိုအဖြေတောင်းခဲ့တယ်ပေါ့နော်ဘလန်တိုင်းမှာသူ့ကိုအဖြေတောင်းခဲ့တယ်ပန်းစီလေးနဲ့ချောကလက်လေးနဲ့ပေါ့အဲ့တခါပဲရဘူးအခုလည်းမရတော့ရှိစရာဆိုရင်သူကလေသူနိုင်ငံသားမှာအကြောင်းတက်နေတော့ကျတပုံနေတင်တယ်လေအပုံနေတင်တော့မိုက်တယ်ပေါ့မိုက်တယ်ရောတောင်းကလည်းကောင်းကောင်းအဲ့တော့ကဒီလိုမဝသေးဘူးပိမ့်ပိမ့်ပါပါဆိုမိုက်တယ်ပေါ့အဲ့နဲ့တော့ပထမဆုံးတွေ့ကြမယ်ဆိုပြီးတော့ချင်းတော့အဲ့ဒီမှာတော့ရောက်လာတယ်ရောက်လာတော့ဟိုသူ့ကိုကားနဲ့ကြော်သွားတာပေါ့နော်ကြော်သွားတော့မသိဘူးအဲ့နဲ့ဖုန်းဆက်လိုက်တော့ဟိုနဲ့သူရောက်နေပြီးလာခဲ့မယ်ဆိုတော့ကိုကြော်သွားတဲ့လူဖြစ်နေရောက်လဲရောက်လာကတုံးနဲ့ကတုံးစမင်မောင်းနေပြန်လူကလည်းဝါရနေဝါရနေဆိုတော့ငါတွေ့တော့ပုံနဲ့လည်းမတူဘူးပေါ့အဲ့ဒါတော့အခုတည်းကသူပြောသေးတယ်ကတော့ကစားတော့ဖြစ်ရတယ်ကတော့ကစားတော့အဲ့လိုခဏခဏဖြစ်ရတယ်ပေါ့သူကဘာလို့ဆိုကျွန်တော်နဲ့က6နှစ်လောက်ကြာတာပေါ့အသက်ကလေကိုနေလောက်กว่าတော့ကိုကလည်းအဲ့ဒီမှာလုပ်ငန်းကိုရဝင်နေပြီလေလုပ်ငန်းကိုဝင်တဲ့အချိန်သူကတော့ဒီတချင်းဆိုတဲ့တေယုတ်ဆောင်တေယုတ်ဆောင်လုပ်ဒီလုပ်တဲ့အချိန်မှာတော့တဝန်တူတာကြီးလည်းကြုံရတယ်သူကလည်းတဝန်တူကိုကလည်းတဝန်တူပေါ့ကိုကလည်းတဝန်မတူပါဘူးညီမတိတ်တဝန်မတူဘူးသူကအဲ့လိုသူမင်းကလေးတိုင်ငယ်ချင်းပေါင်းစင်းလည်းမရှိဘူးလေအဲ့တော့ကျွန်တော်ပဲတဝန်တူရတာများတယ်အနွယ်နည်းကထွက်နေပြီအနွယ်နည်းကကျွန်တော်ကြောင်းတက်နေတယ်ပေါ့နော်နိုင်ငံသားမှာကျွန်တော်ကြောင်းတက်နေတဲ့အချိန်မှာတည်းကအဲ့နော်ညတော်တော့ပေါက်နေပြီတော်တော့အဲ့ခစ်ကတော့ပေါက်တဲ့တခြင်းရှားတယ်လေအဲ့ပေါက်တဲ့တခြင်းရှားတယ်သူ့ရဲ့ရိုက်ကူးထားတဲ့ပုံစံလေးကလည်းတော်တော်ချစ်ဖို့ကောင်းတယ်အဲ့အဲ့နဲ့ကြည်ဖြစ်တယ်ပေါ့အဲ့မှာလည်းကြည်ဖြစ်တယ်နိုင်ငံသားမှာလည်းကြည်ဖြစ်တယ်ကြိုက်တယ်မလို့အချက်တွေကြောင့်လဲဆိုတော့ညီမအနေနဲ့ဆိုလို့ရှိရင်တော့ညီမအိမ်အောင်ပြူတာငယ်တယ်စောတယ်တော့ပြောရမှာပေါ့နော်ညီမ22နဲ့အိမ်အောင်ကြတာ哦ဒါပေမဲ့ဟိုသူနဲ့စပြီးတော့ကြိုက်တဲ့အချိန်မှာ तू ကကိုအများကြီးနားလည်မှုပေးတယ်ပြီးတော့ဟိုကိုနှစ်လောက်လဲกว่าတော့အဲ့လိုအကိုတယောက်လိုလဲဖြစ်တယ်ပြသဘောထားလဲကြည့်တယ်နောက်တစ်ခုသူ့ကိုအခုချိန်ကြီးအကြိုက်ဆုံးချက်ကတော့အရန်သီးခံတာပဲအရန်သီးခံတယ်အရန်သီးခံတယ်ရီးစားတော့ကလည်းအဲ့လိုပဲကိုကစိတ်ဆိုးလို့ညီမကြောက်အရန်ဒေါသကြီးရောလေအဲ့လိုမျိုးပြောလိုက်တယ်ဆိုလိုက်တယ်အဲ့တော့ဘာမှပြန်မပြောဘူးအဲ့လိုပြန်မပြောအခုအိမ်အောင်ကြားရည်လဲအဲ့လိုပဲကိုကတယောက်တည်းသာရန်ဖြစ်နေရတာအဲ့လိုအချက်လေးတွေကိုသဘောကျတယ်ပြီးတော့ကိုဘဝမှာဟိုယုံကြည်လို့ရမယ်အားကိုးလို့ရမယ်လူလို့လဲဟိုခံယူမိရပေါ့နော်အဲ့ဒါကြောင့်သူလက်တွဲဖို့ရွေးချယ်ခဲ့တာပါဟုတ်ဘလို့ချက်တည်ကြောင်းလဲဆိုတော့အဲသူနဲ့ချစ်နေတဲ့ကာလမှာရောသူနဲ့လက်တွဲနေတဲ့အချိန်မှာမယူရသေးဘူးပေါ့နော်အဲ့အချိန်မှာကျွန်တော်ကနည်းနည်းလေးစိုးကျင်တယ်ပေါ့အဲ့တုန်းကဒီလိုတော့မဟုတ်သေးဘူးပေါ့ဒါပေမဲ့ तू ကငယ်ပေမဲ့ကျွန်တော်ကိုအဲ့လိုပြန်လိမ်မာလာနိုင်အောင်လမ်းပြပေးနိုင်တယ်အဲ့လိုအချက်လေးထောက်ပြပြီးတော့ပြန်ပြီးတော့လမ်းမှန်ကိုပြန်ရောက်အောင်ဟိုပြန်ပြီးတော့တက်မှတ်ပေးနိုင်တယ်အဲ့လိုမျိုးအခြေချင်းတွေရှိတယ်ပေါ့ကိုယ်ကလည်းတကယ်ချစ်တယ်အသက်ငယ်ပေမဲ့ကိုယ့်ဘောနားလည်မှုတကယ်ပေးနိုင်တယ်ကိုကလည်းကိုယ်လည်းသူ့ကိုပဲချစ်တယ်ဆိုတော့ဒီဟာကဘဝတစ်သက်လုံးအတွက်အဆင်ပြေမယ်ပေါ့ကိုတို့လေကိုရောသူရောအဆင်ပြေမယ်ဆိုပြီးလုံအောင်လက်ထပ်ဖို့ဒီစဉ်းစားလိုက်တော့အများကြီးကိုယ့်အပေါ်မှာလေဟိုညီမတစ်ခါလေးကြာရင်အဲ့လိုစိုးတာလေးတွေနားမလည်တာလေးဆိုသူကချက်ချင်းလူကြီးတယောက်လိုမျိုးအကိုတယောက်လိုမျိုးချက်ချင်းပြန်ပြီးတော့ထိန်းနိုင်တယ်ဟိုနားလည်အောင်ရှင်းပြနိုင်ဘယ်တော့မှရံမဖြစ်ဘူးနားလည်အောင်ရှင်းပြနိုင်တယ်အဲ့လိုဟိုပညာဟွာဖြစ်ထားတဲ့အတွက်လဲပေါ့နော်အဲ့ဒီအချက်လေးတွေပါပါတယ်ဟုတ်အော်လက်ထပ်ရတော့မယ်ဆိုတဲ့ချိန်မှာတော့အဲ့တုန်းကတော့ပျော်တာပေါ့နော်အဲ့တုန်းကတော့ပျော်တယ်ဒါမှမဟုတ်ပျော်တော့ဘူးအဲ့တုန်းကတော့ပျော်တာပေါ့ဒါပေမဲ့ဟိုဘယ်လိုပြောရမလဲကိုကအဲ့တုန်းကအနုပညာလုံးလက်စပေါ့လုံးနေတဲ့အချိန်မှာအရာအလုံးရက်တန့်ပြစ်ပြီးတော့ဟိုသူ့ကိုလက်တွဲလိုက်ရတာပေါ့နော်အဲ့တစ်ဖက်ကလည်း
ပျော်တယ်ဟိုကိုကတည်ငိမ့်တဲ့ဘဝလေးကိုရွေးချယ်လိုက်ရတဲ့အတွက်ပေါ့တစ်ဖက်ကတော့ကြောက်လေဒီအနုပညာလေးနဲ့ဝေးကွာတဲ့အတွက်တော့ဟိုအခုချိန်မှာတော့နည်းနည်းလေးအဲ့ဘဝလေးတော့နည်းပြန်လွမ်းမိတာပေါ့ဟုတ်အပျော်ပါတယ်နှစ်ခုလုံးပေါ့နော်နှစ်ခုလုံးဆိုပေမဲ့ကြားထဲမှာပေါ့သူကငယ်တော့ငယ်သေးတယ်လေ25နှစ်လောက်ပဲရှိသေးအောင်25နှစ်လောက်ရှိတော့မိခင်ကောင်းမိခင်ကောင်းတယောက်ဆိုလည်းဟုတ်တယ်ဒီအိမ်တော်ရှင်မကောင်းတယောက်ဆိုလည်းဟုတ်တယ်ဒါပေမဲ့လိုအပ်ချက်ကတော့လူတိုင်းအရှိမှာပဲပြည့်စုံတဲ့ perfect ဖြစ်တဲ့မာတာတော့မရှိနိုင်ပါဘူးအိမ်တော်တက်က3နှစ်လောက်ပဲရှိသေးတယ်ဘာလို့တိလာလဲကြော်လေကျွန်တော်တို့ပွင့်လင်းနေတော့လေအရင်ဟိုလိုမျိုးအရင်တော့ကလေလျှို့ဝှက်ထားတာတိတ်မရှိဘူး तू तू ကလေကိုယ့်ပုံမှာမရှိဘူးကိုယ်ကလေသူ့ပုံမှာလျှို့ဝှက်ထားတာအထူးကြပါမရှိဘူးအဲ့တော့အဲ့လိုသူတွေမတည်သေးတဲ့အကျိုးတိရတာမျိုးတော့မရှိဘူးမရှိဘဲဖြစ်ရမှာပေါ့နော်အသက်သာကွာနှစ်ယောက်လုံးကစိတ်တူကိုယ်တူပဲအဲ့လိုမသွားမယ်လာမယ်စားမယ်အဲ့လိုမျိုးပေါ့အရာရာစိတ်တူကိုယ်တူဆိုတော့ဟိုဖြစ်ပါစင်ကြည့်ဟဲ့အခုလိုပဲအချစ်ပြီးတော့ပါအနာမနေပြီးတော့ပါပေါ့နော်တစ်သက်လုံးကိုယ့်ရဲ့မိသားစုလေးနဲ့အဲ့လိုအဆင်ပြေပြေနေသွားပြီးပါကျန်ကျန်မှာပြောရှင်နဲ့ညီမကြောက်လဲအဲ့လိုညီမရောပေါ့အဲဒါပေမဲ့အခုပြောချင်တာတော့ရှိတယ်သူကတိတ်ပြီးတော့လေညီမကိုခလေးဆန်လို့မရအောင်ညီမအဲ့အရင်စိတ်ညစ်တာညီမကခလေးဆန်ကျင်တယ်သူကအဲ့လိုပေးမဆန်အောင်အဲတခါလေးကြာရင်လည်းခလေးဆန်ကျင်တယ်လို့ပြီးတော့ညီမဟိုရောဟိုခုသားလေးရောနောက်ထပ်မွေးလာမယ့်တသားမမီလေးတွေကိုရောချစ်အများကြီးချစ်ပေးပြီးတော့ညီမတို့ဘဝအတွက်လုံခြုံစိတ်ချရတဲ့ဖခင်ကောင်းတစ်ယောက်ဖြစ်စေကျင်တယ်